Hello မင်္ဂလာပါကျွန်တော်ရဲ့ 2K Revit modeling tutorial channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ကျွန်တော် sharing လုပ်သွားပေးမယ့်အကြောင်းအရာကကျတော့ object တွေ element တွေကိုကျွန်တော်တို့ကနော်နေရာချတဲ့အချိန်မှာ rotate ဆိုတဲ့ tools လေးကိုဘယ်လိုသုံးမလဲ။ဒီနည်းအားဖြင့် orientation ကိုကျွန်တော်တို့ဘယ်လိုလိုမျိုးဘယ်လိုလှည့်ပြီးတော့ပေါ့နော်။နေရာချမလဲဆိုတဲ့ဟာလေးကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဲဆိုရင် component တွေကပေါ့နော်ကျွန်တော် place component ဆိုပြီးတော့ဒီမှာခုံလေးတစ်လုံးကျွန်တော်ယူလိုက်နော်ဒီခုံလေးကိုလက်ရှိမှာဆိုသူ့ရဲ့ orientation က grid line 1နဲ့အပြိုင်ဖြစ်နော်ဒီပုံစံလေး grid line 1နဲ့အပြိုင်ဖြစ်နေတယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့က grid line 1နဲ့အပြိုင်ဖြစ်နေတဲ့ဟာကို grid line A နဲ့အပြိုင်လိုချင်တယ်ပေါ့နော် grid line 1နဲ့အပြိုင်ဖြစ်နေတဲ့ဟာကို grid line A နဲ့အပြိုင်လိုချင်တယ်ဒါဆိုလို့ရှိရင် space bar လေးကိုကျွန်တော်တို့နှိပ်လိုက်တာနဲ့ဒီမှာ grid line 1နဲ့အပြိုင်ဖြစ်နေတာကနေ grid line A နဲ့အပြိုင်ဖြစ်တယ်နော်အခုစတာ grid line A နဲ့အပြိုင်ဖြစ်တယ်အဲ့ဒါကို space bar လေးနှိပ်လိုက်မယ်လေ grid line 1နဲ့အပြိုင်ဖြစ်တာဒီလိုပုံစံလေးတွေကျွန်တော်တို့ကနေရာချလို့ရ rotate လုပ်လို့ရပါတော့ grid line 1နဲ့အပြိုင်ဖြစ်နေတဲ့ space bar ကိုတစ်ချက်နှိပ်လိုက်မယ်ဒီလိုပုံစံဆိုရင် grid line A နဲ့အပြိုင်ဖြစ်တာဒါက object ကိုနေရာမချခင်မှာကျွန်တော်တို့က space bar ကိုနှိပ်ပြီးတော့ rotate လုပ်တာပေါ့နော်ဒီလိုပုံစံလေးအဲဆိုရင်ဒီပုံမှာ grid line 1ရဲ့အပေါ်မှာတစ်ခု place လုပ်လိုက်နော်အဲဒီလိုပုံစံလေး place လုပ်လိုက်တယ်ပြီးသွားတော့မှနော်ဒါကနေရာချပြီးသွားပြီဆိုတော့မှသူ့ကို select မှတ်ပြီးတော့လဲ rotate လုပ်လို့ရဒါလဲ space bar ကိုတစ်ချက်ချင်းစီနှိပ်ပြီးတော့ကျွန်တော်တို့ rotate လုပ်လို့ပေါ့နော် okay ဒါဆိုလို့ရှိရင် grid line A ပေါ်မှာပေါ့နော် grid line A ပေါ်မှာကျွန်တော်တို့ကအပြိုင်နေရာချခြင်းနဲ့ဆိုရင် grid line A နဲ့အပြိုင်ဖြစ်အောင် space bar လေးနှိပ်လိုက်ဒီပေါ်မှာလာပြီးတော့နေရာချလိုက် okay အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ဒီလိုမျိုးပေါ့နော်ဒီလိုအခြေအနေမျိုးနေရာချလိုက်မြင်ဆိုလည်းပြဿနာမရှိဘူး delete တွေပါပြန်မလုပ်နေတော့ဘူးနော် select မှတ်ပြီးတော့ space bar ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်သူကကွက်တီ grid line A နဲ့အပြိုင် place လုပ်ပြီးသားဖြစ်တော့အဲ့ဒီနေရာမှာကျွန်တော်တို့သတိထားဖို့လိုတာပေါ့နော်သတိထားဖို့လိုတာကဒီလိုမျိုးလေးအဆောင်နေရာမျိုးလေးတွေမှာလည်း orientation လှည့်လို့ရတယ်ဆိုတာကိုသိထားဖို့နော်သတိထားဖို့လိုတယ်ဆိုတာသိထားဖို့ဘယ်လိုလဲဆိုရင်ဒီမှာပေါ့နော်ဒီလိုမျိုးအဆောင်ဖြစ်နေတဲ့ line လေးတွေပေါ်မှာ place လုပ်ချင်တယ်ဆိုရင်ဒီဘက်မှာတော့လှည့်ရင် rotate လိုက်လို့ရှိရင်သူကအပေါ်အောက်ဘေးပညာကိုပဲ90 degree တည့်တဲ့စီ rotate ဖြစ်သွားမယ်အဆောင်လေးတွေပေါ်မှာလုပ်ချင်ရင်သူ့ရဲ့ဆောင်းနေတဲ့ဒီငင်းကြောင်လေးပေါ်မှာလာပြီးတော့ pointer တင်ပြီးတော့ကျွန်တော်တို့တွေ space bar လေးနှိပ်ပြီးတော့ rotate လုပ်လို့ okay ဒီတိုင်းလေးပဲတခု place လုပ်လိုက်သူ့ကိုလည်း select မှတ်ပြီးတော့ဗောနော်ဒီဆောင်းနေတဲ့မြင်းပေါ်မှာကျွန်တော်တို့က place လုပ်ထားတာ select မှတ်ပြီးတော့ rotate လုပ်မယ်ဆိုရင် space bar ကိုနှိပ်ပြီး rotate လုပ်မယ်ဆိုရင်ဒီဆောင်းနေတဲ့ဟာအတိုင်းပဲ90 degree တည့်တဲ့စီသူ rotate လုပ်တယ်ဒီလိုပုံစံလေးတွေလည်းသုံးလို့နောက်တစ်ခုကကြတော့ place လုပ်ပြီးသွားတော့မှာပေါ့နော် rotate after placement ဆိုတဲ့ဒီ option လေးနဲ့လည်းသုံးလို့ဥပမာကျွန်တော်တို့ကဒီနေရာမှာလာပြီးတော့ object ကို place လုပ်လိုက်တယ်ပေါ့နော် place လုပ်လိုက်တယ်အဲ့လို place လုပ်ပြီးသွားတော့မှကျွန်တော်တို့ရဲ့ orientation ကိုဒီမှာရှိနေတဲ့เนาะဒီမြင်းဆောင်လေးတိုင်းသုံးနေတယ်ဆိုတော့ rotate after placement ကို check လုပ်ထားလိုက်တယ်ပြီးရင်တခါတည်း click နေလိုက်တယ်နော်ဒါဥသာ rotate after placement ကို click မလုပ်ထားဆိုတော့ဒီမှာcheck မလုပ်ထားဆိုရင်ဒီမှာ click နှိပ်ပြီးတော့ paste လုပ်လိုက်တာနဲ့နေရာချလိုက်တာနဲ့ rotate လုပ်လို့မရတော့နော်ဒီလိုပုံစံဖြစ်တယ်အဲဆိုရင်ဒီလိုအခြေအနေမျိုးဆိုရင်တော့ select မှတ်ပြီးတော့ rotate လုပ်မယ်ဆိုလဲသူကဒီရာနဲ့အပြိုင်နဲ့ဒီ grid line 1 A နဲ့အပြိုင်ပဲဖြစ်နေမှာပေါ့နော်အဲ့လိုမျိုးမှမဟုတ်ပဲ rotate after placement ကိုသာ on ထားမယ်ဆိုလို့ရှိရင်เนาะ check လုပ်ထားမယ်ဆိုရင်တခုကို place လုပ်လိုက်တယ်ပြီးတာနဲ့ကျွန်တော်တို့ကဒီမှာ rotate เนาะဒီမှာရှိနေတဲ့ modify ဆိုတဲ့ panel တွေက rotate tools နဲ့အတူတူပဲဒီလိုမျိုးလေးကိုလိုချင်တဲ့နေရာလေးမှာသွားပြီးတော့ click နှိပ်လိုက်တာနဲ့နေမယ်သူနဲ့ orientation align ဖြစ်တဲ့ပုံလေးကိုကျွန်တော်တို့ရပါတော့ဒီမှာကျွန်တော်တို့သတိထားဖို့လိုတာကနော်သတိထားဖို့လိုတာကဘယ်လိုမျိုးလဲဆိုတော့ဒီ object ကို rotate after placement ကို check လုပ်ပြီးတော့နေရာချလိုက်နော်ဒီပုံမှာနေရာချလိုက်မယ်ဒီပုံနေရာချလိုက်ချပြီးတော့တဲ့အချိန်မှာကျွန်တော်တို့က90 degree ပြောင်းခြင်းတယ်နော်90 degree ဖြစ်ခြင်းတယ်ဆိုကျွန်တော်တို့စပြီးနေရာချတော့ဒီလိုပုံစံဒါကြောင့်မလို့90 degree သို့မဟုတ် grid line A နဲ့အပြိုင်ဖြစ်ခြင်းတယ်ဆိုရင်ဒီမှာရှိနေတဲ့သူရဲ့ဒီ dotted line လေးတွေကိုကြည့်ရနော် dotted line လေးကျွန်တော်ရဲ့ဒီမှာရှိနေတဲ့
degree angle လေးနဲ့အတူ reference line လေးနဲ့အတူပါလာတဲ့ dotted line လေးက grid line A နဲ့အပြိုင်ပေါ့နော် grid line A နဲ့အပြိုင်ဖြစ်ပြီဆိုတော့ကျွန်တော် click နှိပ်လိုက်မယ်ဒါဆိုရင်ရတယ်နော်ဒီလိုပုံပြအဲ့လိုမဟုတ်ဘဲနဲ့ဒါကြီးကိုဒီဘက်ကို90 degree လှည့်ရမှာပဲဆိုတော့ဒီလိုမျိုးသွားလှည့်လိုက်လို့မရဘူးနော်ဒီ90 degree ဆိုဒီလောက်အထိပဲကျွန်တော်လှည့်ဒီမှာလဲဒီနားလေးမှာလဲ degree လေးကိုတစ်ချက်သတိထားကြည့်ကြည့်90 degree အဲ့လိုမျိုးလှည့်တော့မှသာလေသူက rotate after placement နဲ့ quantity ဖြစ်တဲ့ object ကိုကျွန်တော်ကြာဥပမာဒီမှာ place လုပ်လိုက်မိတယ်ဒါဆိုရင်ဒီဘက်နဲ့အပြန်ဖြစ်နေဆိုရင်90 degree ကျွန်တော်တို့လှည့်လိုက်နော်45ဆိုရင်45ပေါ့နော်သက်ဆိုင်ရာ degree တိုင်းကျွန်တော်တို့က rotate လုပ်လို့ရနော်ဒီလိုပုံစံလေး rotate လုပ်ရဟောဒါကိုအခုဆိုတော့ကျွန်တော်တို့ကrotate လုပ်တာကနှစ်မျိုးဖြစ်သွားပြီပေါ့နော်တစ်ခုကကြတော့ place မလုပ်ခင်မှာနော် place မလုပ်ခင်မှာတခါရဲ rotate လုပ်တယ်သက်ဆိုင်ရာပုံစံအတိုင်းကိုလိုချင်တဲ့ orientation တိုင်းရပြီဆိုတော့မှ click နှိပ်ပြီးတော့သူ့နေရာချလိုက်တယ်အဲ့တစ်ခုကကြတော့အရင်ဦးဆုံး rotate after placement ကို check လုပ်ထားပြီးတော့မှ place လုပ်လိုက်တယ်ပြီးရတယ်ကိုလိုချင်တဲ့ပုံစံအတိုင်း rotate ကို degree angle လေးတွေလိုက်ပြီးတော့ rotate လုပ်လိုက်ဒါဆိုတော့နှစ်နည်းဖြစ်ပါနောက်တစ်ခုကရှိသေးတာဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ grid line 1နဲ့အပြိုင်ပေါ့နော် grid line 1နဲ့အပြိုင် rotate လုပ် grid line 1ရဲ့အပေါ်အလေကောင်တဲ့တယ်မှာဒီလိုမျိုးသွားပြီးတော့တင်ထားလိုက်တယ် space bar ကိုနှိပ်တယ်ဆိုရင်ကျွန်တော်တို့ကဒီ object ပေါ့နော်ကျွန်တော်တို့ရဲ့ object ကြီးက center of rotation ကဒီမြင်းချောင်းပေါ်ကိုယူပြီးသွားတော့ rotate လုပ်တယ်နော် center of rotation ကဒီလိုဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကဒီ object ကိုကိုယ့်ရဲ့ mouse pointer မှာယူထားတဲ့နော် object ကို center point တဲ့တယ်မထားပဲဒီလိုလေးအနားဆုံးလေးကိုပဲကျွန်တော်ထိထားနော်အနားဆုံးလေးနဲ့ကျွန်တော်ရဲ့ဒီခုံအနားဆုံးလေးနဲ့သူ့ရဲ့ grid line 1လေးနဲ့ကိုထိထားလိုက်ထိထားပြီးတော့မှ rotate space bar လေးကိုနှိပ်ဒါဆိုရင်တော့သူကဒီလိုပုံစံလေးတွေလာပြီးတော့ rotate ဖြစ်သွားနော်ဒီလိုပုံစံလေး rotate ဖြစ်ဥပမာဒီလိုခြေနေမျိုးမှာ pointer တင်ပြီးတော့ကျွန်တော် rotate လုပ်တယ်ဒါဆိုလို့ရှိရင်လည်းသူကဒီအနားဆုံးနဲ့အညီပေါ့နော်ဒီလိုမျိုးလေးသူ rotate ဖြစ်ဒါလေးကိုလည်းကျွန်တော်တို့သိထားဖို့လိုတယ်အဲ့ဒါကဘာလဲဆိုအဓိကတော့ဒီ rotate tools ကိုသုံးနေတယ်လို့မျိုးပဲပေါ့နော် modify နဲ့ rotate ဆိုတဲ့ option ကိုသုံးနေတယ်လို့မျိုးပဲ center of rotation ကဘယ်နားမှာရှိတာလဲဆိုတော့ကျွန်တော်တို့ကြည့်နော်အဲ့ဒါလေးကိုသိထားဖို့ဒီပုံမှာဆိုရင်ကျွန်တော်ထင်တယ် center of rotation ကဒီမှာပြတာဖြစ်တဲ့အတွက်သူ့ရဲ့ဒီခုံရဲ့ center နဲ့ဒါလေးနဲ့ align မဖြစ်ဘူးအဲ့ဒီမှာဆိုရင်AL ဆိုပြီးတော့ကျွန်တော်တို့ AL ဆိုပြီးတော့ align tools ကိုဒါအသေးထားမဲ့ object ခုံရဲ့ center point ခုံရဲ့ center point ဆို okay ခုံရဲ့ center point ကို align မဖြစ်ဘူးလို့ကျွန်တော်ထင်ဒါမှမဟုတ်ရင်လည်း select မှကြည့်နော်ကျွန်တော်ဒီကောင်အခုကျတော့ align ဖြစ်တယ် okay rotate အဲ့ဆိုရင်ကျွန်တော်တို့DL ဆိုပြီးတော့ဒီ line လေးတစ် line ဆွဲကြည့်လိုက်နော်ဒီမှာဒါကတော့သူ့ရဲ့ဒီတစ်ခုတစ်ခုလုံးရဲ့ဒီ center rotation ရဲ့ဒီမှာရှိပါဘူးနော် center rotation ရဲ့ဒီ point လေးမှာရှိနော်ဒီ point လေးမှာရှိမှာအဲဆိုရင် rotate လိုက်မယ်ဆိုပြီးတော့ select မှတ်ပြီးတော့ကျွန်တော်ဒီမှာ rotate tools ကိုယူလိုက်မယ်ချင်း center rotation ဒီမှာရှိရဆိုတော့ကျွန်တော်တို့တွေ့ရမယ်နော်ဒီပုံစံလေးတွေ့ရမယ်လက်ရှိအတိုင်းဆိုရင်ကျွန်တော်တို့ center rotation ကဒီပုံမှာ place လုပ်လိုက်တယ် object ကို select မှတ်ပြီးတော့ rotate tools ကိုယူလိုက်နော်ဒါဆိုတော့ center rotation က quantity မဖြစ်တာတော့မဟုတ်ဖြစ်တယ်ဒါပေမဲ့ဒီမှာပေါ့နော် component နဲ့လာပြီးတော့ကျွန်တော်တို့ place လုပ်တဲ့အချိန်เนาะ component နဲ့လာပြီးတော့component နဲ့ကနေယူပြီးတော့ဒီပေါ်မှာလာပြီးတော့ place လုပ်တဲ့အချိန်မှာကျွန်တော်တို့ကတဲ့မကြဘူးဖြစ်တယ်เนาะ line tools ကိုယူလိုက်ဒီမှာ center point နဲ့ place လုပ်တယ် okay အဲ့လိုချင်းမျိုးမှာ center rotation ရဲ့ဘယ်မှာရှိတယ်เนาะဒါကတော့အလေကောင်တဲ့တယ်ဆိုတော့သူကဒီနေရာမှာသူတတ်မှတ်ပေးထားတယ်ဒါပေမဲ့ rotate လုပ်လို့ရှိရင်တော့ center rotation မှာ quantity မဖြစ်ဘူးเนาะဒါလေးတော့ကျွန်တော်ရှိတယ်နော်RQ တွေကဒီလိုမျိုး column ဒီမှာဆိုလို့ရှိရင်လေ rotate after placement နဲ့သုံးမယ်ဆိုလို့ရှိရင်လည်းရတယ်မဟုတ်ဘူး
ပြောမှာ pointer တင် rotate လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရတယ်ခုန pointer လေးတင်ဒီ line လေးပေါ်မှာ pointer လေးတင်လိုက်တယ်ပြီးတော့မှ space bar ကိုနှိပ်ပြီးတော့ rotate လုပ်မယ်ဆိုလို့ရှိရင်လည်းရတယ်ဒီပုံစံလေးသို့မဟုတ် rotate after placement rotate after placement ပေါ့နော်ဒီလိုမျိုးလဲကျွန်တော်တို့ rotate လုပ်နေနော်ဒီ object လေးကိုတော့ select မှတ်ကြည့်လိုက်ဒီ object ကို select မှတ်ပြီးတော့ center of rotation ကိုယူလိုက်ဒါဆိုရင်တော့သူကခွက်တိဖြစ်တယ်နော်ခွက်တိဖြစ်တယ်ဆိုတော့ဒီ object ကကြတော့ဒီအလျားအနံပေါ့နော်အလျားအနံကျွန်တော်တို့495နဲ့610ဆိုတဲ့ဟာရဲ့ဒီ center point နဲ့ center point နဲ့ကျွန်တော်တို့တွေ object ကို place လုပ်တဲ့အချိန်မှာဒီမှာထားရတဲ့ center point sorry key call ဒီမှာတခါတည်း place လုပ်လိုက်တဲ့ point က center ကျတယ်ဆိုတော့ပြောချင်တယ်နော်ဒီ object ဆိုလို့ရှိရင်သူက center of rotation အဲ့နာကိုမကျဘူးဆိုတော့ဒီခုံဆိုလို့ရှိရင် center of rotation ကတဲ့တယ်မဖြစ်ဘူးကျွန်တော်တို့ place လုပ်လိုက်တယ်ဒီမှာလေဒီ center of rotation ဒီ line ပေါ်မှာမကျနေဒီဘက်ဘေးနားလေးကိုရောက်ဒါကိုပြောချင်တယ်ဒါကတော့သူ family create လုပ်တဲ့ပုံမှာတော့နည်းနည်းလေးမူတည်မှာပေါ့ဒီမှာဒီနေ့ကတော့ကျွန်တော်တို့ဒီလောက်ပါပဲเนาะနောက်နေ့တွေမှာလည်းကျွန်တော်တခြားတည်တဲ့တည်တဲ့ဆိုတာအသုံးဝင်ပြီးတော့နည်းနည်းသတိမထားမိဘူးလို့ထင်ရတဲ့ဟာလေးပေါ့နော်အဲ့လိုမျိုးဟာလေးတွေကျွန်တော်တို့တစ်ခုချင်းစီ sharing လုပ်ပေးတော့ပေါ့နော်ဒီအကြောင်းအရာလေးဆိုလည်းကျွန်တော်တို့တချို့ TV သားတွေလည်းရှိမှာပေါ့ TV တဲ့လူတွေလည်းရှိမှာပေါ့ဒါပေမဲ့မတည်သေးတဲ့လူတွေအနေနဲ့ဆိုရင်ဒါလေးတည်သွားတဲ့အချိန်မှာကျွန်တော်တို့သုံးရတာပို့ပြီးတော့အဆင်ပြေသွားတာပေါ့နော်ဒီဟာလေးကိုဒါကြောင့်မို့ဒီနေ့ sharing လေးလုပ်ပေးလိုက်နော် okay now tutorial ဒီမှာကျွန်တော်တို့ထပ်ပြီးတော့တွေ့မယ်ကျေးဇူးတင်ပါတယ်